เฮ้ยอ๋อแมงกุยจนเราติดอยู่แล้วเนาะจนเราเชื่อองค์ว่าจีเนี่ยบาลุไปเลยจ้ะเนี่ยจนเราถ้ากันนานๆไม่ติดจนเราไม่เจอกันเลยว้าวแล้วบ้าแล้วบ้าด่าดีกว่าจอดูรถมาแต่มายาชิบะเนี่ยไผ่ดาจอดูบ้าดีกว่าจ้ะดีนาทีนี้เราก็ปูเลยบ้าดีกว่าจ้ะเนาะเฮ้ยบ้าเลยเปียเลยบ้าเลยว้ามาเลยจนเราตีเอาเนี่ยเนาะ ไปเดี๋ยวไล่เก่าตัวสุดเลยจังเสียวเยอะไปเลยแกบ้าตัวจะซื้อชิ้นสุดท้ายแล้วเนาะเอ้ยไล่นะต้องเนี่ยต้องดูว่าเจ้าเราไม่กระซ้าดีกว่าเนาะพี่มาบ้าเปล่า我这个啥来着？啊，就那些美丽的事物，这个啥来着？喏，现在都用那种收纳吧，特别。那，那我嘛？哦。哦。 来来，我嘛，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 来来，
ကိုကြီးကလည်းဒီစီဝါရဲ့ရန်တူရှာဝါမှာဗျာရောက်နေတယ်လို့မေးကြည့်တာပါဟုတ်ပါတယ်ရင်းကြီးရဲ့ဟုတ်ပါတယ်ဝိုင်းတော့ဟာပါတော့ပိုက်ပေါ်နေတာပါဒါလေးကိုမရရှိပါဗျာမဝမ်အော်ပါမမတူဝမ်အော်ပါဟုတ်ပါတယ်ကိုမှန်ပါတယ်နော်ဒါကတော့ပါစာအောက်ခံပါဟုတ်ကဲ့ပါစာအောက်ခံပါဗျာဒီကတော့ဒီကဖိုက်တာလေးကနော်အာဒီကဝမ်အော်ပါကောင်းပါတယ်နော်ဒီလည်းဒါလည်းမနာမည်သိရှိတော့ဒါသူရေတွေ့ချောက်ချင်းနေဗျာကျွန်တော်ချင်းနေနော်ခနာကကောင်းတယ်ဗျာဒီဘက်မှာလည်းကစားသမားရွတ်ပုံးကြီးလိုပဲကောင်းတယ်ဗျာနော်အဖိုင်နိုင်ဥပင်းကြီးပါစားကြီးတော်ကစားနေတဲ့ကစားသမားကြီးရှိပါတယ်မှတ်တပါလေမှတ်2ဝမ်းမှာ2ဝမ်းဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်လက်နဲ့ကင်လွှင့်ပေးနေတာနော်မာဘေးမှာကကိုကိုရကျောင်းဆရာပေးကိုသူပြင်တာပါအားလေးနဲ့တိုင်းငါးလေးနဲ့တိုင်းရမယ်ငါးလေးနဲ့တိုင်းတော့ကျွန်တော်တော့တိုင်းပါဘူးအဲ့ဒီရောက်မတင်းရောက်ဒီရောက်တော့ကျွန်တော်ငပိုင်မပါဘူးဗျာနော်ငပိုင်တိုင်းသူတိုင်းလားဟုတ်တယ်တိုင်းရတယ်ဒါကတော့ကျွန်တော်ကလီးမူးရဲ့နေမှာပြန်သွားတယ်ဒါကြောင့်ကျွန်တော်တော့ဒီကတော့ကျွန်တော်ဒုက္ခပေးရတာဝါဒူဝါမာအားကျောင်းဆရာတော့ပြတင်တာကြံဗျဝနာအရာကိုရောင်းပုတ်တယ်ဗျကျောင်းဆရာစကနီခဲ့တာလည်းမြင်တယ်ဟုတ်လား1 2ပါ1 2ပါဟုတ်ကဲ့ပါဆိုဟုတ်ကဲ့ကျချင်ကြီးကကျွန်တော်မှားသွားတယ်အဖိုက်နိုင်ဖြစ်တယ်ငါပါသားရေးရမှာမေ့သွားပြန်တော့မနေ့ပြန်ကျောင်းဆရာလည်းအဖိုက်နိုင်ဆုံးမှာလို့ပြောချီဝဲကဒီကွင်းမှာကစားအောင်ဖြစ်ပါတယ်နော်အဲကျွန်တော်မနေ့တည်းကရောက်နေတာကိုငပိုင်းမပါဘူးကြာနော်ငပိုင်းရှိမှပြန်သွားရတယ်တော့ဘူးတုံးစင်တော့ဘီဘီအမတ်ကြီးသေးနေတာဝင်မတ်တပါတယ်မတ်3 1မှာ3 1မှာမဟုတ်ပဲချွေးတော့မှာမဟုတ်ပြန်တော့ဒီဟာပြီမြို့ထဲမှာပဲမတ်1 3ပါကဲပါကတဆူကြီးကိုဟုတ်ကဲ့ဒီမှာကျွန်တော်ကြည့်တာမျိုးခေါ်လိုက်ရအောင်ဒီလိုကျင်လာတော့ယူလိုက်လို့ကျင်လာတယ်ဟုတ်ပါတယ်တောင်းပါတော့ညောင်းနေပြန်တော့ဒါကူခွေးကကျွန်တော်ကြည့်နေတော့ကျွန်တော်တော့ကြည့်ပြန်ဟုတ်တယ်ဗျတမန်အကောင်ပညာပေးရတယ်ကျွန်တော်လည်းမအေးဘူး
哦，狼我嘟嘟来月的光，回家回家了哇，要来累哇。哎，他不用你们吗嘞？不需要吗？背板的。第一关嘛，第一关嘛，都投不进。现在，我把那个叫那 B 幺的了，喏，来了没？知道了，这样子。你爱冒烟，玩不离吧？玩不离吧？这帮我皮样的比较贵，这帮羊肉多片，搞定了，搞定了，别包。我那个没听他比较难，我听难过来比较。哥，哎呀呀！把老虎给包了。家里了。好的，弟们。玩对吧？七样多，看得到。啊，你们不放的吧？不要上的，啊，没得。他们真没文化嘛？别，搞什么？搞到蹦来人家。你拿出来。等等等，拿出来吗？到哇，一条哇。没有的呀。要飞到天那边。对面人。加吧，哎呀，肯定的呀，啥人报吧，人家老是加报。哎呦，啥路去了没？没铺完吗？六六六六六。六六六六六。六六。来，要你。黄黄不呀？没那片嘛呀？原来呢？那片十多年老板片嘛呀？喏，十多年老板老板喏。这边哪嘛来这边的？啊，没得叫。买猪铺吧。买3铺票多一点，一边拿来对比下子，一边拿来对比下来，一边拿来的呀，没标准标准呢，呀，卡马里卡马里尼卡马里伊没拿标准的，就那种。北京的怎么那边老皮没标？没丢吧？多来了没丢呀？多少衣服里两没丢？拿了卡布里里，挂卡布里，拿卡布里。那么，买对铺吧？买对铺吧？几啊？生意来了？没那边人，你那边乱乱没落？啊，我不会了。买铺对吧？干了，姜子牙干了，别再来了，胡八干吧，这姜子牙。缺不了，一辆一辆来，一辆来，一辆呀，一辆。我那多来点，买派3票到吧，兵。哪样骗你的？
ဒီနားရဲ့ချင်းကြရေးရွှေပုံသာဘက်ကလာခဲ့ပါဘူးလေကျွန်တော်ရွှေပုံသာလည်းမသိဘူးဗျာဘယ်တိဖိုက်ပါမင်းကြီးရအောင်လားကြောက်ခိုက်တော့တဲ့ထွန်းနေဘူးလေကိုယ်မရတော့ပါဘူးတဲ့ကဘူးလေးရဲ့ချုပ်စားပဲကောင်းတယ်တဲ့ဟုတ်ပါတယ်ဗျကောင်းပါတယ်ကိုရသူစာပင်အားကိုးပြီးတော့ဆော့တာပါဗျာမက်3 5ပါတိုက်ပေါ့တိုက်ပေါ့ဟောမက်တက်ပါလေ4 5ပါဟုတ်ပါဗျာဟိုတက်တာကလည်းယူမှာပြောရမှာလေကွာเออเลเวลอยู่ล่ะเออยู่แล้วนี่ก็ขึ้นนี่แล้วอ้าวดิมาอยู่แล้วก็อัพไปนะอีเนี่ยก็ใส่ไปนะเออเออเออแม่เดย์อยู่นี่เออเออเออเดย์อ่ะเดย์อ่ะมีเดย์ Have a chain ไปคู่ป่ะเนี่ยก็ไปแล้วโอ้ไปป่ะတော်ကြည့်ပါဦးဘုရာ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 းဒီမဲ့လေးဒီဘက်တို့တို့ရာခေါင်းပါတယ်မတ်ဖိုက်အော်ပါဗျာမတ်တူသွားပါပြီဖိုက်အော်ပါဗျာရှင်နဲ့တောင်ဖျားတိလာကိုမသိဘူးဗျာကိုရှင်နဲ့တောင်ပြီးတော့ပါနော်ကိုအားတိတို့မပါဘူးလားမပါပါဘူးဗျာမဖိုက်အော်ပါကျန်မသားတွေအားတို့ဟုတ်ကဲ့ပါဗျာမဖိုက်အော်ပါအော်ပါအဲ့အမနေငါကူလို့ဘောပါဟဲ့ငါကူလို့ငါကူလို့ဆယ်လုံးပေါ့အဲ့တော့ငါကူလို့ဟဲ့ငါကူလို့တော်ဒီလိုပဲမတ်တက်ပါလေဗျမတ်စစ်ဖိုက်ပါဟဲ့ဟာစစ်ပါလေကောင်းလားဘာလို့မထင်းလဲလဲဘာလဲဘာလဲကဲလေဟာတော့ပါသားဆိုဟယ်လိုနာပါသားဆိုဟယ်လိုဒီကတော့ဝင်ခိုင်းလူတဲ့ sorry ကျေပါဘာဟိုတော့ဝင်ခိုင်းလိုက်မယ်ဟိုဝင်ပြီလေဟုတ်လားဟုတ်လားတောင်းပါဘယ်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 လဲဆက်ရှယ်ဘုလိုများဆက်ရဘူးတော်ဘယ်လိုလဲအခုကဘလူးဘလူးတဲ့အတုံးတော့ဘလူးလေဘုရေအခုကဘလူးလည်းမသိဘူးအော်ဆက်ခွန်မပေးမရတော့မရတော့နေတယ်မမတ်ဒီမအမတ်တာနေရဆက်တာဘာလို့ယူထားတာဟာဒါရေးတော့ဟာဆက်တယ်ရာအမတ်7ဖိုက်တာမသိဘူးဟိုကပြောပေးမလို့လေတောင်းရဖိုက်မသိဘူးပါလေဟာဟာဟုတ်ကဲ့ဟုတ်ကဲ့စစ်ဖိုက်ပါဟာဘေးကြီးမော်ပြရမှာပြဘေးကြီးကမရှိဘူးစစ်ဖိုက်ပါဆက်ပဲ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 အဘူးစာရပေါ့ပါလေဗျမတ်7 5ပါအေးမင်းစာမင်းမမရင်းဗျလုံးပြီးတော့ပါအဲ့ဒါဟိုနောက်ပါလို့လားမဟုတ်ပါဘူးဗျဘန်ကောကပြန်လာတယ်ကြော်လို့မဟုတ်ပါဘူးမ85ပါ85ပါကြော်လို့ရတယ်တော်တော်ကောင်းပါဗျ5 night ဗျမင်းမင်းမင်းကဘာဘူးကရှင်းမှာပါမ85ပါဒီကွာဒီပေါ်မှာရှိရတယ်
ပါသားကန်တဲနေတာပါဟုတ်ရပါတော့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 တဒါပဲချေ58ပါဗျာအဘချေ85ပါတော်ဒီလိုပဲမှတ်တက်ပါတယ်မှတ်95ပါဒီမှာပါဟုတ်ပါတယ်ဒီကွဲကျောင်းစရာနဲ့ပြန်လာနဲ့ဝမ်းဝမ်းခက်မဲ့ကွင်းပါဗျSKL มาแล้ว95ป่ะวีบาเด้ซาบิเช59มา59มาဆောင်းမာတော့ဒီထည့်ပေးပါဟုတ်ကဲ့အဲ့တော့ကျွန်တော်တို့ကောက်ပေးရတယ်အခုဆောင်းကအပွင့်ပေးရတယ်မမရောက်ဘူးဗျာဟုတ်မရလားမင်းနေနေပါဘာလို့လဲမင်းတို့သားကဘယ်လိုကောင်းလဲဘယ်လိုလဲဘာလို့လဲဘာလို့လဲဘာလို့လဲကောင်းစရာလက်ကကြောင်ပြောင်းနေတယ်မ95ပါကောင်းစရာဘယ်နဲ့တင်တာဘေးချော်ရတယ်ဗျမတ်တက်ပါတယ်မတ်တန်းဖိုက်ပါဖိုက်တန်ကောင်းစရာမတ်တက်ပါလေဗျမတ်စစ်တန်းပါစစ်တန်းပါရရတယ်မင်းနှလုံးကနေပြောတယ်ဟုတ်လားမသိဘူးမမေးတယ်ခုညနေပါခဏရလဲမင်းဘယ်နှလုံးပြရလဲစီးပွားရေးမတော်ကြရလားဘောင်းဘောင်းပွဲဒီနေ့မဟုတ်ပါဘူးမနှက်ပြမှာပါဗျမနှက်ပြ17နှစ်နောက်ပိုင်းဖြစ်မှာပါကျောင်းစရာအသက်ကြီးနေပါပြီဗျကျောင်းစရာအသက်45နှစ်ပါကျောင်းစရာဒုကပြန်လာနေရလားကိုဒုစွန်းနဲ့မဟုတ်ဘူးဟုတ်ကဲ့နည်းနည်းတော့နာနေတယ်ဗျာကျောင်းစရာတော့ကျောင်းဟုတ်ပါရဲ့ဗျာရုံးတော့ရောရမယ်မှတ်ပြလို့ကောင်းတယ်ဗျာတဘလူးလေးရချိုးရတယ်တော်တော်ကောင်းပါရဲ့စစ်မစစ်မမစစ်တမ်းပါညနေပါလာပြီနော်စာဝချိန်တန်းစစ်ပါဗျဟုတ်တယ်ဗျဝနာကလည်းအခုမှခတ်တာဗျမခတ်တာ तू တပတ်နှစ်ပတ်လောက်ရှိပြီဘာမှပြန်ပြီးတော့ခလေးထိန်းနေရတယ်မစစ်တမ်းပါမစစ်တမ်းပါမပြန်ပဲချင်းလောက်လဲတော့17နှစ်နောက်ပိုင်းတော့ဖြစ်မှာပါမတန်းစစ်ပါนี่เปลี่ยนกันได้เหรอจ๊ะเปลี่ยนกันได้เหรอเปลี่ยนกันได้เหรอเปลี่ยนกันได้เหรอแล้วเนี่ยปวยเลยอภิจักมาโอ้ยจ้ะ17ใบลองกว่า17ใบนะครับ10มา10มาไม่คิดว่าจะไปได้อ่ะอภิจัง10สิบาครับชิดูเนี่ยเบกวนแล้วโอ้ยดีเว้ยจนเราตีตาครับเราอะไรไม่ตีอู้
บ้ากุ้งเนี่ยเราไม่ดีกุ้งเราโกงไปเป็นลาติงกงพี่พี่มาเออพี่กุ้งเป็นลาติงกงโอ้ยนี่เราอย่าลืมมัดเตะไปเลยมัดเซเว่นเตะมามัดเซเว่นเตะมาเปล่าสามเชนตั้งเซเว่นมาเนี่ยอาเป็นนี่ป่ะเนี่ยเดี๋ยวเอาไปป่ะเนี่ยลิ้นแล้วป่ะลิ้นแล้วป่ะเอ้มาขั้นเนี่ยปีมาขั้นนี่จ้ะป่ะ7เต็มป่ะมันน่ะอัพไปนี่แหละโอเคป่ะเนี่ยแล้วเปียวเลยอารีจ้ะป่ะเนาะมาแดนซ์เซเว่นป่ะตีเลยพร้อมมาเลยพร้อมตัวดูมัดแต่ป่ะ11 7ป่ะ11 7ป่ะโอเคเสียเลยดินนี่เนี่ยเปียกนี่เลยคนละคนละคนละติงกงคนละติงกงพี่อ่ะคนละติงกงไทยกูรู้แล้วเหรอเข้าไปเปียไทยกูรู้ป่ะเดี๋ยวเราไปยาม7 11ป่ะเราไปยามล่ะเดี๋ยวเราไปอ่ะล่ะมาป่ะเปียหน้าไม้ดิไม้อยู่ล่ะไม้ดิวันนั้นเราไม้ดิของมึงมันไม่ใช่หน้าไม้ตรง11 7ป่ะสามเชน7 11ป่ะเปียสามเชน11 7ป่ะเฮ้ยอ้าวเสียเลยอัพนี่เลยโอเคป่ะเปียสามเชน11 7ป่ะเปียกี่มาวะคนละติงกงคนละติงกงสามเชน7 11ป่ะเปียเล่นเชียร์เนี่ยเราซ่าไปแล้ววันนั้นขดายช่วงนี้ในที่จริงเนี่ยเขาเก็บไปเนี่ยวันนั้นขดายช่วงนี้อ่ะมีอะไรเนี่ยมาเลเวนเซเว่นป่ะจอดูว่าสกามย้ายดอกหรือไม่ย้ายดอกอย่าจอดูว่าชิ้นล้มเปล่าย้าวเลยฟรีฟรีฟรีหัวเด็ดเตวะสิดีล่ะไม่ใช่หรอกเออเนี่ยเอามาแล้วเดี๋ยวอย่าไปเลยเดี๋ยวไปดูครูจ๊ะเฮ้ยนี่เหรอเดี๋ยวเดี๋ยวเดี๋ยวไปเล่าดิล่ะเนี่ยย่าล่ะย่าให้กินเล่นไปดิโอ้เสร็จละไล่ป่ะโอ้เสร็จละไล่ป่ะไอ้นายตู้เนี่ยเป็นมาถอดอ่ะหมูซะป่ะเสียอีกเสียมาชื่ออะไรล่ะมา17มา17เดี๋ยวว่าคุณน่ะแค่นี้ปลองเดี๋ยวมีไลฟ์อยู่เว้ยไปปลองหน่อยดิ17 1มาเนี่ยตัวท่านเนี่ยเอาเอาจ้ะเนี่ยจ้ะเดี๋ยวเราสไลด์ตะไลดาวๆดิมาเลยสไลด์ดีกว่าเนี่ยด้วยดูดลืมอ่ะสไลด์แค่นี้ป่ะ
ဟုတ်ရပါမတ်တက်ပါတယ်ကျောင်းရမတ်တွဲဆဲမယ်ပါပြလာတဲ့ကုန်းကွင်းမှာပြည်ရပါဟုတ်လားကိုယ်ရပါဟုတ်လားမတ်ဆက်တက်ပါလေဗျမတ်ဟုတ်ဆဲမယ်ပါဗျကျောင်းစရာမားလိုက်ဝနာကမားလိုက်နေရာလုံးကတယောက်တစ်လုံးစီမားမားနေရဲ့အားနဲ့အပင်းနေပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မက်ပွိုင်း7ပါအဲ့လူတွေဆိုင်လေးရဲ့ဟဲ့လားပြေးရပြေးရယူမင်းအယူခလိုလေးလေးကျင်နေတာပါဘာနာတော့ရှုံးမဲမဲနေပြီဗျခလိုကြီးရှောက်ကန်နေပြီဗျမက်7ပွိုင်းပါဆိုင်နေရဆိုင်နေရအဲ့ဒါကျွန်တော်ယူဘလို့ငါလည်းပေးမယ်ဘယ်ခုနောက်ပါဒါပဲ chain 0.7 ပါဗျာအဲ့ဘူဒီငါသားဘယ်မှာလဲဘူးကလည်းပြောနေတယ်ငါလည်းပြောတော့ဘူးဆက်လုပ်နေတယ်ဒီကဒီကိုကြီးတာတော့ဒါတော့ညနေရောက်မယ်မင်းရဟဲမင်းပြတာမရိုင်းနေ3000ပါဘာလို့ခေါင်းဆိုးကြီးမလို့ပါ3000ဘယ်လိုတော့လဲကောင်းဆာဗေဂျင်း7 point ပါဘာလို့ရတယ်ကောင်းရေးပြတ်တာဘာလို့ရပါပါလဲကျောင်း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 ရပါပါလဲစင်ပြေတဲ့ပွဲလွတ်မိမှာဗျ။ကျောင်းထဲကဘယ်လိုဖြစ်နေလဲ။မသိပါဘူးသူမေးတယ်။ဟုတ်ကဲ့။7 point ပါ။ဒါလေးနဲ့ဒိုလေးနဲ့တူတူပဲ။အကြောင်းပြလိုက်လာပြီးတုံးကြီးကိုလည်းအပေးနေရတယ်။ပွဲနဲ့ပါ။Point 7 ပါကောင်းပါလေဗျာဝနာတော့ဒီဆုံးအကန်ကြီးရမှာပဲကောင်းတယ်ဘုန်းကြီးမှာမှ7 point ပါ point ပဲခဏသာဝတိ7 point ပါဗျဟုတ် point 7ပါကပလူးလေးကပလူးလေးသာဝတိ7 point ပါဟုတ်ပါတယ်ဒိုင်ကိုဒူးပါလွမ်းသမားလေးကျွန်တော်မတ် point 7ပါကဘလူးလေး7ထိုးပါမယ်ဗျရှင်းလိုက်ကြပါတာဝတ်ချင်း7 point ပါမပွိုင်း7ပါဘာဘချိန်7 point ပါ point 7ပါအလုံးလေးကြောင်းကောင်းတယ်ဗျဝန်တ်ပုတ်ပါဆာဗေချိန်7 point ပါဆာဗေမမပေါက်တာဆရာလေးကဟုတ်ပါတယ်ဗျဆာဗေမပေါက်လို့ပါဆာဗေဝင်အောင်7 point ပါ point 7ပါအကျုံးဆိုတာလည်းဘယ်တော့ဘယ်တော့ဘယ်တော့အဲ့တော့ငါ့ဘယ်တော့ပေါက်ပါအဲ့ဒီpoint 7ပါ7 point ပါအဲ့လိုပါခေါ်ရရင်အဲ့တော့ဘာလို့ရှိဘူးဘာလို့ပါဘယ်လိုလဲဘယ်လိုပါဘယ်လိုလဲဘာလို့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 
လိုင်းရှယ်လေးရလဝေးကြပါဦးဗျာ။ဟောဆူတာဒီနေ့90 point 7ပါ။အဲ့ဒါပါပြန်လာဟုတ်ပြန်။ပြောပါပါ။ဟောပါကြည့်ဟောပါကြည့်။ဟာ။ပါကြည့်ဒီလေးဝယ်ပေးပါ။ပါကြည့်ပါပါ။ဒါပေမဲ့ point 7 7 point ပါ။ဟာပါကြည့်။သူကဒီနေ့အရင်ပြင်မဲ့လာတယ်ကစသီးတဲ့သူ။ဘယ်လိုလဲတတိကပါ။ဟောရတယ်ကွာ။အဲ့ရတိုးရတယ်ဗျမတ်7 point ပါ point 7ပါကောင်းစီရလို့ခုနမတ်ကျော်သူတို့က14မတ်ပါဗျမတ်7 point ပါကောင်းစီရလည်းနည်းနည်း3ဆိုရှုံးတာများတယ်ရတယ်ရတယ်ရောက်ချင်းခတ်ရင်တဲ့ပူကြီးလို့ပေါင်းတယ်တဲ့ဟုတ်ပါတယ်ဗျအေးစာပင်ပေါက်ပြီဒီတလုံးပေါက်ပါလေမတက်ပါဘီအိတ်ပွိုင်ပါမအိတ်ပွိုင်ပါဘယ်ပါလဲငါကတော့ဟုတ်ပါဘူးအောက်ကလိုက်တာအောက်ကလိုက်တာတောင်းဆရာပဲမမ8 point ပါအရာယူပါချက်ကမကသာဘချိန် point 8ပါဘာဖိုက်တာကောင်းတယ်ဖိုက်တာနာမည်ကျော်ထူးပါဗျနောက်ဖင်းရတော့ကပလူးလေးလက်ကတော့ပြုံးကြီးပြုံးကလေးတော့ကလည်းပြုံးတော့ပေါ့ပါလေကပလူးလေးဆယ်လာပါလေအာကျော်ထူးတော့ပြုံးရှုပ်ပါလေဗျဒီကုန်းရဲ့လစ်ပီဒီကုန်းကဝါခင်းကြည့်ပါဗျာဒီမပီးသေးဘူးဗျာဒီပွဲတွေအများကြီးပဲဗျာမကတော့8 point နော်ခေါင်းပါတယ်ဒီတောင်းရလို့အမှဒီပြက်လာဗျာအမှ9 point နော်မကတော့9 point ပါဗျာဒီပါလေဒီမောင်တော်ဘယ်လိုလဲ။ဘယ်ညီကလည်းလာတော့။ဒီကောင်ကြီးလေးကြည့်တော့ကောင်းတယ်။ဟိုကလေးရှောင်းပေးမယ်။ပြရတယ်။ပြရတယ်။ဟိုကလေးကလည်းပဲ9 point ပါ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 ။你不是在哪去吗？哎，对，不在我去了。对，不在。对，妈，我没教你。你妈，你妈。对，不在。没教你别的。好热嘛，来教你。他妈的，你不教。麦克老表。我这边你们说我来背。来怪吗？我这边不用了，我呀，我这边。爸爸。妈呀，妈要了。来得到。那啥东西怪吗？来吗？来来来。那怪来吗？ဟုတ်ပြီလောက်ပြီသူလောက်လာလာလေဆုံးသွားပါပြီဗျ။ကြောင်းရလို့ဆုံးသွားပါလေ။ငါးမက်၉မက်နဲ့ဒီဆုံးသွားပါပြီဗျ။ကြောင်းရလို့ဆုံးသွားပါဗျာ။ကြောင်းရ။ဘာရှိရင်ဆက်လွတ်ပြပါမယ်နော်။